မင်္ဂလာပါကျော်လာ25ရက်နေ့2024ခုနှစ်ရက်ကျော်ညခင်းပိုင်းတင်ဆက်မှုများမှကျူစွာဒီနေ့ညမှာတော့အောင်စီအောင်မောင်းတီးတံတွေနဲ့စမြင့်ဟီတံစစ်ခရာမှုတ်တံတညံညံနဲ့အောင်လန်တော်လွင့်ထူမဲ့တင်းတွေတင်းကောင်းတွေဒါတွေကြီးပဲကျွန်တော်ပြောမှာဖြစ်တဲ့အတွက်အခုတွေကကတော့ကြိုက်ပြီးခုံပေါက်ကကြမှုပြင်ထားတော့ငါလူဒီကနေ့ဆိုရင်ဟိုင်ဂင်သဘောတူညီချက်စက်ကူစုပ်ဖြစ်သွားပြီဆိုတဲ့အကြောင်းနောက်ချိုကြောင်မဲ့အပြင်ကိုရှက်ပြီးတဲ့မြောက်ပိုင်းမန္တလေးတိုင်းကမိုးကုတ်မရေရမကွေးကပြူရွာအပါဝင်စာလင်ကြီးရင်းမာပင်ဒီပေရင်ချုံတစဲတန်ဃာတော်တွေတပိတ်မှောက်ကြပြီဒီချင်တွေပေါ့ဆိုရင်ဘာဖြစ်လာနိုင်လဲဆိုတာကတခုတည်းပဲစစ်ရှုံးတော့မဲ့ဖက်စစ်တက်တမနိနေကိုထုံနှုတ်ပြီးတော့ခရင်စစ်ကွင်ကနေရခိုင်ပို့ရခိုင်တိုင်းလုံးတပီနယ်လုံးကခုံနေကြပြီဗျဒီအကြောင်းတွေကိုတုံးတက်ဆွေးနွေးမှာဖြစ်ပါတယ်ဆိုတော့ဒီကနေ့မှာသတင်းအကြီးလေးကိုတင်ပြရရင်တော့တချို့တွေလည်းသတင်းတွေမှာအပြိုင်ဆိုင်အလူရဲ့အောင်ပွဲသတင်းတွေအလူရဲ့ပေါ်ပြနေကြတော့ဝမ်းသာအေးလေးဖတ်ပြီးကြပြီထင်ပါတယ်ဖတ်ပြီးရင်ထပ်နာထောင်နောက်ချို့ကြောင်မဲတခွင်လုံးကိုတရားနယ်လေးတက်တယ်ဝင်ရောက်ထုံးစစ်စင်တိုက်ခိုက်ပြီးကြောင်မဲခရယုံတွေငိုလေဝတယုံတွေရဲစခန်းတွေကြောင်မဲတမျိုးလုံးကိုတဆွဲထိန်ချုပ်ထားလိုက်ပါဖက်စစ်တပ်ဟာလေကြောင်အကြမ်းဖက်ယုံကလွဲပြီးဘာမှမလုပ်နိုင်တော့တဲ့အခြေအနေဖြစ်သွားပါတဖက်မှာမိုးကုတ်ဖြူဟာ PDF ဒီလူကဝဲတက်နေရဇက်ဝင်ရောက်ထုံးစစ်စင်တိုက်ခိုက်မှုရှိနေပြီးတော့ KIA ကချင်တက်တော်ရဲ့မဟာဗျူဟာအစီအမံနဲ့မုတ်ကုတ်ဗျူဟာမုတ်ကုတ်မြို့မှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပါတယ်ဒါတွေမဲ့လားမရိယာမရိယာမှာဆိုရင်လေကြောင်းရံတိုက်ခတ်ရေးဌာနချုပ်ကိုဝင်ရောက်စီးနေတိုက်ခတ်သိမ့်ပိုက်လိုက်ပြီးတကာလဖက်စစ်တပ်ဟာမြောက်မီးခဲကင်ပြီးတဲ့အခြေအနေဖြစ်နေပြီးဖင်ကြားကင်းညက်ကြောက်တာချီးပါထွက်ပြီအခုဆိုရင်ပြည်ဦးနေနဲ့မန္တလေးကိုထိုးဆင်းလာမဲ့ TNL PDF ပူပေါင်းတပ်တွေနဲ့ MDY PDF ဆိုတဲ့မန္တလေးတိုင်းပြည်သူကာကွယ်တပ်မတော်ရဲ့ထိုးဆစ်ဆင်မှုကိုဟန်တားနိုင်ဖို့ပြည်ဦးနေမှာခန့်စစ်ပြင်နေပြီးမန္တလေးတိုင်းတိုင်းလုံးကတိုင်းစစ်ဌာနချုပ်ထဲမှာပတ်တော်ရိုက်နေပါတယ်အဲ့ဒီမန္တလေးတိုင်းအလေပိုင်းတိုင်းစစ်ဌာနကျုပ်ဆိုတဲ့မန္တလေးနန်းတွင်းစစ်ကြောရေးစခန်းချက်ချက်တတိထအခုတည်းကပြင်းပြင်းပြေးတော့ရပါပြီအဲ့ဒီအလေပိုင်းတိုင်းစစ်ဌာနကျုပ်ဆိုတဲ့တိုင်းမှုအိမ်မှာရှိတယ်ဆိုတဲ့နန်းတွင်းကိုဝင်စီးပါတော့မယုံမရှိနဲ့တခါလေအထုတ်ပြင်တာ MDY PDF ကစီရင်တွေ့ကြုံအင်မတန်အာကုန်းနေအာကုန်းနေတတ်တော်ဖြစ်ပြီးခြေတန်လုံးနဲ့စနစ်ကြတဲ့ဗျူဟာမြောက်တယ်အရှိမ1029ပထမလိုင်းမှာ DNL နဲ့ MNDA AA တို့နဲ့ပူရဲစစ်စင်ရေးများဆောင်ရွက်ခဲ့တဲ့တတ်တော်တစ်ခုဖြစ်တယ်ဘတ်စိတ်မှာတောင်းတစိတ်နဲ့ကွာတောင်းတောင်းတယ်အလေပိုင်းနဲ့စစ်ဌာနချုပ်ကိုတခါလေဒီညကသတိပေးပါလေဗရိုင်းတိုင်းမူမန္တလေးတိုင်းမူအခုတည်းကအထုတ်ပြင်လာပါအခုလေမန္တလေးတိုင်းမူကိုဖန်ဆီးစစ်ဆင်းနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်ဘာကိစ္စလဲဆိုတော့အောင်တိကြတယ်ဘကိုးဆရာတော်ကြီးဝိနိမိတာယုံဆရာတော်ဖျားကြီးကိုပြစ်တတ်တဲ့ဖက်စစ်တက်ကပြစ်တတ်တဲ့အမှုတွေဗျတိုင်းမူရဲ့မိမသူနဲ့မျက်ရည်တုံနေတုံးမှာပဲ MDY PDF ကမရေယာဟိုမရေယာလေကြောင့်ရကဝေးဌာနချုပ်ဝင်ရောက်တိုက်ခိုက်
ထိုးစစ်ဆင်တဲ့အခါအခုဆိုရင်ဒူးနဲ့မျက်ရည်တုတ်ယုံတွေမဟုတ်အဲ့ဒီအလေဝိုင်းတိုင်းတိုင်းမှုရဲ့မိမဟာဒူးနဲ့မျက်ယုံတုတ်ယုံမကဗရာဘာမြေလူအယူမိဝိုင်းဖြစ်နေပါဂျာမန်တလီတိုင်းချီလာရှိုးကြီးကိုမြို့ဝင်မြို့ရတွေကိုတင်းတင်းကြပ်ကြပ်ပိတ်ဆို့ထားတဲ့အခြေအနေတွေဖြစ်နေပြီးမြို့ဝင်မြို့ရလမ်းတွေကိုအာလုံးတီးတဲ့အတိုင်းဘုံဆိုင်နဲ့ထိုးဖြတ်ထားတာလာရှိုးဆိုတဲ့တိုင်းစစ်ဌာနချုပ်နောက်တစ်ခုတခါလေထုတ်ပြင်တာပါ30-20ကိုဒုတိယလှိုင်းပဲပြောပြောတိုင်းနာတော်လှန်ရေးတွေရဲ့ຫນွေဦးတော်လှန်ရေးထိုးစစ်လို့ပဲပြောပြောဒုတိယမြောက်မဟာဗျူဟာထိုးစစ်ကြီးလို့ပဲဆိုဆိုဟဲ့လူတွေဒီလ29ရက်နေ့ဒီလ29ရက်နေ့မှာနိုင်ငံရေးထိုးစစ်လက်နက်ကိုင်ထိုးစစ်ထိုးစစ်နှစ်စုပေါင်းစုံမဲ့နေ့လို့ခဏတည်တာပြီးပါနိုင်ငံရေးထိုးစစ်အနေနဲ့စပ်ပြောပြီချောင်းစကိုင်းတိုင်းချောင်းကစပ်ရင်မပင်စာလင်ကြီးတစဲအခြားမျိုးနယ်ပေါင်းမြောက်များစွာစစ်ကောင်စီကိုတပိတ်ပေါက်ကန်ဆာကြဖို့တန်ကာတော်တွေစုဝေးနေကြပါပြီကြီးမားပြည်နယ်နိုင်ငံရေးထိုးစစ်ဖြစ်တဲ့လူလူအုံကြွမှုအစင်သစ်ဖြစ်နေပါဘာကြောင့်လဲကိုဓမင်းချက်စားဖို့ကိုပစံနဲ့ကိုနိုင်ငံမှာထွက်တဲ့စံစဘာဆိုတဲ့စံကိုမှတ်ပုံတွင်ပြတကောင်ချင်းပြဝယ်နေရတဲ့ဘဝမှာထမချရင်ဒီနိုင်ငံတက်တလုံးမလို့ပြောင်းရှင်းပါလေရှင်းပါလေဟောစံမောင်ကိုခိစီမောင်ကိုခိရွှေမောင်ကိုခိတုံးနေကြောင်းလင်းနေအတွင်းမှာနောက်ထပ်250လောက်နောက်ဆုတ်တော့ဖက်စစ်တက်ဟာဆောင်ရွက်လိုက်ဖြစ်ပါတယ်ပညာရေးကျမ်းမာရေးလူမှုရေးစီးပွားရေးအစစအရာရာနှင်း50ကိုနောက်ဆုတ်သွားပါတယ်အရင်ဦးနေဝင်ခေ1960ကဦးနေဝင်ခေကလို့တမဝရမမှာစံတိုးစစီတိုးစတဘူးစပြတိုးစဒီဘဝကိုရှောက်သွားတာရှောက်သွားတာပါမြင်အောင်ကြည့်ပါအဲ့တော့ဒီချင်းတွေကအထွေထွေအကျက်တည်းလူတို့ရဲ့အမျက်ဒေါသကိုထိုးစွတ်နေတာဖြစ်ပါတယ်အဲ့ဒီမှာတစ်ချက်ပြောစရာတစ်ခုရှိပါတယ်အဲ့တော့လက်ရှိအချိန်တွေမှာတော်လန်လက်နက်ကိုင်ထိုးစစ်တွေဟာရှမ်းမြောက်ကြောက်မဲနောက်ချိုမြေပြန်ထိုးစစ်ဖြစ်တဲ့မရရမိုးကုတ်မိုးကုတ်ကတော့တောင်နေရှိတယ်ထားလိုက်မန္တလေးတိုင်းထဲမှာဖြစ်လို့မရရစကိုင်းတိုင်းမှာပြူစောတိညွာတွေတရဇက်မကွေးတိုင်းမှာပြူစောတိညွာတွေတရဇက်တိမ့်ပိုက်မှုတွေစတင်နေရှမ်းမြောက်ဆယ်စက္ကန့်ဒုတိယလိုင်းဒီလိုင်းကတော့ကြီးမယ်နော် DLA MNDA AA တက်တော်အပေါင်းကို MPI PDF ပူပေါင်းတက်တွေကိုကျွန်တော်ဒီနေရာကနေအထူးမြတ်တာရက်ခတ်လိုတာကဟိုင်ဂင်ပဲဖြစ်ဖြစ်ဂင်ဟိုင်ပဲဖြစ်ဖြစ်ဂင်ချီပဲဖြစ်ဖြစ်ဘယ်နိုင်ငံမှဂျောင်းဝင်စစ်ဆက်မှုကိုဒီတစ်ခါလက်ခံရင်တည်နေလေခင်ဗျားတို့တက်စကန်นี่သူတို့ဘုံထက်လာချဲပါလိမ့်မယ်တည်နေလေပြီးတော့လေ MNDA အလက်ဖြစ်ပါလိမ့်မယ် AA ကတော့ပူစရာမရှိတန်တွဲငပလီတရဇက်ထိုးစစ်ရှင်ပြီးတန်တွဲမြို့ကို80ရလိုက်လို့လုံးဝထိန်းချုပ်ထားလိုက်ပြီးငပလီမှာအုံးရီတောက်ဒူးနှံ့ပြီးဒုတိယစစ်ဦးသီးချုပ်ဗိုလ်ချုပ်ညိုထွန်းအောင်ကိုတိုင်ရခိုင်တပ်တော်အေအေနဲ့ငပလီမှာတွိတ်ဆုပ်အားပေးစကားပြောတဲ့ဆိုတဲ့သတင်းအခုလောက်ဆိုရင်တော့မင်းအောင်လိုက်နေပြီးတော့မှခေါင်းမီးတောက်နေလာပြီပေါ့ရတရားတွေခြေပါအောင်ဘေးတွေနေမေးပါအောင်အဆောင်အယောင်တွေလောက်ကြပါအောင်ဖျားတွေတီးပြပါအောင်စမိုင်းတွေလင်းပြပါအောင်သာသနာပြုမင်းဖုံးကြီးတက်တဲ့မအားလားတန်ဃာတော်တွေကိုတနက်နေ့စင်ကစင်ကခုနှစ်ချက်ရှစ်ချက်ပြစ်တဲ့စမိုင်းလင်းသာသနာပြုမင်းကြီးရုရှားကိုပြေးမလားတရုတ်ကိုပြေးမလားစီစဉ်တာ
ဒါမှမဟုတ်ဒီသူလက်ထဲမှာခွေးတည်ဝတ်တည်သိမလားဂရာဖီကဲ့သို့မြောင်းကျို့မြောင်းကြားကစွဲတင်ဖနက်တင်နဲ့မြက်ခွက်တွေရိုက်ပြီးတွေးနဲ့ဝိုင်းထဲအိုခဲတဲ့ဝိုင်းထုမျက်စီထဲမှာမြင်အောင်ကြည့်ပါမင်းအောင်လိုက်တဖက်မှာကရင်ဖာဒီတို့အမိုးတို့အတီးတို့ရေအောင်စေရနဲ့ဒီလမ်းမဆုံးပဲဒီအချိန်မှာတမန်နေတဲ့ကိုထုံထုံထားလိုက်ရပြီဖြစ်တဲ့အတွက်အောင်စေရကိုအပြည့်တန်ညှက်ပူးညှက်ပိတ်ထိုးစစ်စင်မြဝူဒီကိုတိတ်တော့ဖန်ကိုတိတ်တော့ကိုရီကိုတိတ်တော့ဆန္ဒရှိလုံနိုင်မယ်လို့ယုံကြည်ပါတယ်။ဖာဒီတို့အမိုးတို့ရဲ့နှစ်ပေါင်း80ကျော်ဒေါ်လာရဲ့အတွေ့အကြုံနေမြေဒေသကျွမ်းကျင်မှုလက်နက်လူသူအင်အားပြောမပြပါမယ်သိနေတဲ့အကြောင်းအရာတွေအများကြီးရှိနေတဲ့အတွက်လုံချင်စိတ်ရှိရင်လုံလို့ရပါတယ်အဲ့ဒီမှာရန်သူမိတ်ဆွေ꿰ကြပါတော့ကရင်ချင်းချင်းပဲကရင်ချင်းချင်းပဲဆိုပြီးနောက်ကျောင်းကိုဓာတ်နဲ့တဆွတ်ဆွတ်ထိုးသွင်းပွက်ပွက်အန်နေတဲ့ကရင်တော်လန်ကြီးညွေဦးတော်လန်ကြီးနဲ့အတူအောင်မွေးကိုရယူပါတော့ကရင်မျိုးသားတို့ရဲ့ကရင်ပြည်သူလူထုရဲ့စစ်ဘေးရှောင်နေရတဲ့ဘဝတွေကိုအဆုံးသတ်ပေးပါတော့။ကရင်ပြည်သူလူထုဟာဖက်ရွက်မိုးတဲ့တဲမှာတကားမရှိ၊ခြံမရှိ၊တရွာနဲ့တရွာတမိုင်လောက်ချအောင်နေရတဲ့ဘဝကနေအဆုံးသတ်ပေးပါတော့။အဲ့ဒီမြဝတီမြို့မှာပြည်သူလူထုကိုငဲ့ကွက်တယ်ငဲ့ကွက်တယ်အဲ့မြဝတီမြို့မှာကစစ်တပ်နဲ့အပေါင်းပါ BGS နဲ့အပေါင်းပါတွေသာကြီးစိုးလုံခြုံစားတောက်နေတာပါ။ကရင်ပြည်သူလူထုစစ်စစ်ဆိုလို့အ내အကျင့်သာရှိပြီးကရင်လူလူစစ်စစ်အားတော်ကြတောင်ကြချုံများမြောင်းများမှာတည့်ရွက်မိုးတဲလေးနဲ့ကရင်တင်တိုင်းလေးခနွန်းနွန်းကိုဝီရင်ပလိုင်းလေးခေါင်းမှာချစ်ကထင်းကောက်ကောက်ဆိုင်ပြောင်းပြောင်းပြောင်းဆိုင်ကြံခုတ်တော့မဟုတ်ထိုင်းနိုင်ငံကိုသွားအလုံးလုံးဒီဘဝနဲ့ရှင်းတန်နေကြရတာပါလို့ဖာတီတို့အမိုးတို့တဲ့တဲ့ပြောကြလို့ပါတယ်ရခိုင်စစ်မြေနာရှမ်းမြောက်တစ်ဆင့်ဇက်ကုံဒုတိယတိုင်းမုကုမရိယာမကွေးမြေပြတ်ထိုးစစ်ကရီနီကထိုးဝင်လာမဲ့စစ်ကြောမိုးမြေဖေကုံပီမိုးမြေဖေကုံကအစရှိတဲ့ကိဒုကဘွေတတ်တော်ရဲ့အင်အားတကိုးရိုးမတကြောမကြောက်ကြီးမုံပဲလွယ်ကိုအနောက်မှာရိုးမတကြောမအခြေဆိုင်ထားတဲ့တပ်တွေဒါရီပေါင်းစုမိနိုင်တဲ့မဟာဗျူဟာတရက်တွေ့မြင်ရဖို့ရှိတယ်လို့ခုနစကားလေးကိုပြန်ဆက်ရင်ငုံမခံရင်တေခုံမှာပေါ့ငုံခံလေတတ်နေတာပဲနော်တံဃာတော်ရှိတဲ့တို့နဲ့ပြည်သူလူကြီးခင်ဗျာ88ကလို့ရွှေဝါရောင်ကလို့မဟုတ်ဘူးရှင်သေးကလာမှာလက်နက်ကိုင်တော်လိုင်းကြီးဟာအားနေခဲ့တယ်လူလူတော်လိုင်းကြီးပြီးမှလက်နက်ကိုင်တော်လိုင်းကြီးကိုအစာပြိုးပြီးတော့နေပေါင်းမြောက်များစွာအခြေယူတိဆောက်ခဲ့ရတဲ့အတွက်လက်နက်ကိုင်တိုက်ပွဲလူလူတိုက်ပွဲဟန်ချက်ညီမပေါင်းဆက်နိုင်ခဲ့ပါဘူးရွှေဝါရောင်တော်လိုင်းကြီးမှလည်းဤကဲ့သို့ပါပဲနော်ရွှေဝါရောင်တံဃာတော်တွေတပိမောက်ကန်ဆောင်ကြတယ်တိုင်းလူပြည်သားလူအများတက္ကသဂမတွေကအသက်နဲ့ရင်းပြီးအတူလက်တွဲပါဝင်ကြတယ်။ဒါပေမဲ့လက်နက်ကင်တော်လန်ကြီးလက်နက်ကင်တိုက်ပွဲမပေါင်းဆက်နိုင်ခဲ့ပါဘူးမရှိပါဘူး။ယခုကာလကတော့တန်ဃာတွေသပိတ်မောက်ကန်ဆောင်ပြီးလမ်းပေါ်တက်စီတက်เสียမလိုပါဘူးဗျာ။ကျောင်းထဲမှာနေဖက်စစ်တက်ကကတ်တော်စွမစားဖက်စစ်တက်ဖူးမြော်တာကိုလက်မခံဖက်စစ်တက်ကငါကြောင့်အရေးတော်မနှင်းရတော့ဆိုရင်ပြည်လူလူကတက္ကသမားတွေကဝိုင်းရံ၊နှွေးထွေးအားပေးထောက်ခံပြုစုစောက်ရှောက်ပြီးနှွေဦးတော်လန်ရေးနှွေဦးရွှေရောင်ရောင်တော်လန်ရေးနှွေဦးရွှေရောင်ရောင်တပိတ်ကြီးဟာနိုးထကြီးမားတဲ့လှိုင်းလုံးကြီးအဖြစ်နဲ့ရောက်လာပြီဆရာတကာဟန်ချက်ညီတဲ့လူလူတိုက်ပွဲကြီးစီကိုရောက်ဖို့ခြေတလန်းပဲလိုပါတော့တယ်
အဲ့ဒီလူလူတိုက်ပွဲနဲ့ခုနကကျွန်တော်တင်ပြခဲ့သူရခိုင်စစ်မြေနာရှမ်းမြောက်စစ်မြေနာမရယာမိုးကိုမကွေကရင်နီကရင်ရန်ကုန်မြို့ပြယူကြည်မြနေပြည်တော်မန္တလေးမြို့ပြယူကြည်မြအစရှိတဲ့တနက်ကင်တော်လိုင်းရင်နဲ့ဟန်ချက်ကြီးပေါင်းဆိုင်လိုက်လို့ခွဲကလေးမနှက်ပြန်တော်လိုင်းကြီးအောင်သွားနိုင်တယ်မတွေ့ဝေးကြနဲ့တော့မနှက်ပြန်ဆိုရင်မပုံတင်တကောင်စင်းပြဆံဝယ်ရတဲ့ဘဝကနေကိုယ့်အိမ်ထဲမှာကိုယ့်အိမ်ထဲမှာစံတပီဝယ်ထားရင်တော့ခွင့်ပြုချက်နဲ့ခွင့်ပြုချက်မရှိဘဲဝယ်တယ်ဆိုပြီးအဖမ်းခံရမယ်အခြေအနေကိုပါစနဲ့ကိုအင်တာနက်သုံးတယ် Facebook သုံးတော့သုံးချင်တိုင်းသုံးလို့မရတဲ့အခြေအနေလူခွေခွေခွေဘာခွင်ရေးမှမရှိတော့တဲ့ငရဲပုံတမယဖြစ်နေတဲ့တိုင်းပြည်မှာအသက်ရှင်နေတာထက်တော်လန်ရင်အောင်ဝဲကိုရယူတည်ဒီကပုံမြတ်ကြီးกว่าဒီလိုစိတ်တချက်မွေးပြီးတော်လန်ရင်မှာမမမမခြေစုံရက်ပါဝင်တတိတမန်ညံမြေကလုတ်ကဲ့သို့ညံနဲ့အတူတော်လန်ရေးကိုဆင်နွှဲဆရာတကာဟန်ချက်ကြီးလူလူတိုက်ပွဲကြီးဖော်ဆောင်တပတ်မှာမျိုးဆက်အသီးသီးရဲ့ပြည်သူကာဝေးတော်လန်မျိုးဆက်တွေရဲ့လက်နက်ကင်တိုက်ပွဲနဲ့ဟန်ချက်ကြီးပေါင်းဆက်အဲ့ဒါမနှက်ဖြံတွေမနှက်ဖြံမှာမနှက်ဖြံမှာအောင်ဝဲအောင်ဝဲနော်ကျွန်တော်တို့အမြဲတမ်းလက်ခံယုံကြည်ကြတဲ့အယူအဆတွေမှာလူလူတိုက်ပွဲနဲ့လက်နက်ကင်တိုက်ပွဲမပေါင်းဆက်နိုင်ပဲနဲ့အောင်ဝဲဟာရမှာမဟုတ်ဘူးဘလောက်လက်နက်ကင်တိုက်တိုက်ဖက်စစ်တပ်ဟာတနက်ကိုစစ်ရုံနဲ့ထုတ်နေတာနိုင်ငံတကာကနေပြီးတော့ဒုံးကြီးအမြောက်ဘာညာဘာညာပတ်စံနေနဲ့ဝဲလို့ရတယ်ခိုးရတဲ့ပတ်စံနေနဲ့ဝဲလို့ရသေးတယ်တနက်တနက်ချင်းရှင်ပစ်တဲ့ပွဲမှာကျွန်တော်တို့ဒီလက်ရှိအနေအထားရတော်လန်ထိုးစစ်တီရောက်အောင်တိုက်လာနိုင်တယ်ဆိုတာလူတို့ရဲ့နှွေးထွေးဆောက်ရှောက်မှုရဲ့ပြည်သူကပဲတက်မတော်သော PDF တွေနဲ့တော်လန်မျိုးဆက်အသီးသီးရဲ့စိတ်ခွန်အားစိတ်တကူရဲ့ပေါင်းဆက်မှုကြောင့်ဒီအခြေအနေတိရောက်လာတာပါရုပ်ဝိတ္ထုအရလက်နက်လက်နက်ချင်းတနက်တနက်ချင်းကျွန်တော်တို့ရှင်ပြစ်လို့မရနိုင်ဘူးဖက်စစ်တပ်ဟာတနက်ဖြစ်ဖို့တနက်နဲ့တနက်ဖြစ်ဖို့ professional တိတက်လေးကျင့်ထားတဲ့တသက်ပတ်လုံးတနက်ပြစ်ဖို့စစ်တိုက်ဖို့ငွေမြူလာတဲ့စစ်တပ်အဲ့တော့လက်နက်ကိုင်တိုက်ပွဲလူလူတိုက်ပွဲသတင်းတိုက်ပွဲလူမွေးတိုက်ပွဲတန်တမန်တိုက်ပွဲအစရှိတဲ့ဘတ်စုံတိုက်ပွဲနီးနာတဒံနဲ့သာဘတ်စစ်တပ်ကိုအလုံးစုံအောင်ပွဲရပါလိမ့်မယ်လူလူတိုက်ပွဲကြီးပဲလေမအောင်မြင်နိုင်ဘူးဘတ်စစ်တပ်ကတနက်တည်းတက်ကချေမုံးပါဘူးအသက်တွေအပေါ်မှာမပါတာလက်နက်ကင်တိုက်ပွဲနဲ့ပဲဆိုရင်လေအစွန်အဖျားမြို့ရွာများတော့တိမ့်နိုင်ပေမဲ့မြို့ပြတွေနေပြည်တော်မန္တလေးရန်ကုန်အစရှိတဲ့မြို့ပြတွေကိုတိုက်ခိုက်သိမ့်ပိုက်နိုင်ဖို့အင်မတန်ခက်ခဲပါလိမ့်မယ်ဖက်စက်တက်ကရှိသမျှအာသုံးခံစစ်ပြင်မယ်လေကြောင်းပုံကျဲမယ်မြို့ရွာတွေထိခိုက်ပျက်စီးမယ်အဲ့တော့လူလူတိုက်ပွဲကအုတ်ထုတ်ရေးရန်ရကိုဖျက်တရားစီရင်ရမှုဖြင့်လူလူတိုက်ပွဲနဲ့အကုန်ဖြိုချလက်ကင်တိုက်ပွဲလက်နက်ကင်တပ်တွေကပြည်သူ့ကာကွယ်တပ်တွေကဝင်ရောက်လာပြီးမြို့ကိုထိတ်ဖက်စစ်တပ်အန္တရာယ်ကနေပြီးတော့ကာဝဲရှင်းပြောရန်ရှင်းငါရှုပ်ငါရှုပ်ရန်ရှင်းပေါ့ဗျာရန်သူကိုမရှုပ်ရှုပ်အောင်လို့တပြိုင်တည်းတစ်ပြက်ထိုးစစ်စင်နွာလာဥဒ္ဓမကဲ့သို့တစ်ချိန်လုံးဝင်ထိုးလိုက်ရင်ဒီမဲ့ကျွေးမင်းကအပြောခလွယ်လေကွာအလောက်ကကတ်တယ်၃နှစ်ကျော်၄နှစ်အတွင်းမှာ၄ quarter လက်တော်မရှိပြေပစိုးခွေးတိုင်းကြီးတိုက်ခဲ့တဲ့ကောင်တွေပါဗျနည်းနည်းလေးမှရောင်လို့တော့အထင်မသေးလိုက်ပါနဲ့ငါလူတို့ကျွန်တော်တို့တော်လန်မျိုးဆက်ဟာကဘာကြီးကတော့အဲဟောငေးမောရတဲ့မျိုးဆက်ဖြစ်တဲ့အပြင်ကိုအောင်စိတ်အပြင်နဲ့ဒီနေ့ဒီခြေတက်နေတယ်ခြေတက်နေတယ်ဆိုတာနှလုံးသားထဲမှာယုံကြည်ထားပြီပါနေကုန်းချုပ်ပါလေရှမ်းမြောက်အောင်ချုပ်ကြောင်မင်းတစ်စက်တည်းကိုဒုတိယလိုက်ပြပြထိုးစစ်ရခိုင်စစ်မြေလားရှင်းလားသုံးခုကရင်မှာရှိတဲ့အောင်စရစစ်စင်ရေးဖိတိုက်လိုက်ရင်လက်ထွက်ကရင်စစ်မြေလားတစ်ခုဖွင့်စစ်မြေလား၄ခု၅ခုမကွေးစကိုင်းတကြောကညီညွတ်နဲ့ထိုးစစ်မြေလား၆ခုမကြခင်မှာအန်စစ်ဌာနချုပ်ရခိုင်ရမယ်အလေပတိုင်းစစ်ဌာနချုပ်တိတ်မကြလာရှုံးစစ်ဌာနချုပ်တိုင်းစစ်ဌာနချုပ်တွေ
သုံးခုလုံးတပြိုင်နဲ့ပြုတ်ကြမယ်အချိန်မှာလူလူတိုင်ခွင့်နဲ့တပြိုင်နဲ့ပေါက်ဆက်အဲ့ဒါအောင်မွေးပဲငါအကျက်တဲ့ဖက်စစ်တက်အခက်တော်လိုင်းကြီးအချက်ပြတန်ဃာရော်ရီတပိပောက်ကန်ဆောင်ကြပြီလူလူကနွနွေထွေးထွေးနဲ့ပြုစုဆောက်ရှောက်ကာကွယ်ရင်လူလူအောင်ကြွတော်လှန်မှုကြီးညံပါပါနဲ့ချီတက်ပြီးလက်နက်ခိုင်တိုက်ပွဲနဲ့ပေါင်းဆက်လိုက်ကြပါရောလို့ပြောရင်ဟဲ့လူတွေရံဖြစ်တာခဏရက်ထားမယ်ဖက်စစ်တက်ကိုအတကုံဖိတိုက်ကြမယ်နောက်မှတို့ပြန်ရက်ဖိကြဒီနေ့တော့ဒီလောက်ပါပဲအောင်ပွဲစီကိုမတို့ဘလောက်ရံဖြစ်ဖြစ်ဘလောက်စကားတွေများများဖက်စစ်တက်ကိုတိုက်မယ်ဟဲ့လူညီကနေစီကနေပဲဆိုတာကိုတတ်ပြီးပြရင်အောင်ပွဲစီတို့တခုတည်းတော့တန်ဋိဌံနဲ့ခြေတက်ကြရအောင်အောင်ပွဲရရင်လပိတ်ဆိုင်အတူတိုင်ကျွန်တော်ကပေါ်စိန်ပါဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်